mobile specialist ဖုန်းပြပြင်းသင်တန်းကျောင်းရဲ့ software subject နှစ်ခုရဲ့ android course ကိုကျွန်တော်လေ့လာကြည့်ပြီးအခု api iOS ကိုမှဘာတွေသင်ကြားလဲဆိုတာလေ့လာတော့ရမယ်။ number 1ကတော့ firmware upgrade and downgrade လို့ခေါ်တဲ့ android ios iphone တွေရဲ့ firmware ကို upgrade လုပ်မယ် downgrade လုပ်မယ်။အဲ့လိုပဲ jailbreak လုပ်ပြီးတော့ပုံမှန်ထက် app store မဟုတ်တော့ application ကို install လုပ်လို့ရအောင်ဖုန်း jailbreak လုပ်မယ် jailbreak လုပ်တဲ့အခါ threat threat ရဲ့and threat ရဲ့ semi-threat ဒီနည်းသုံးမျိုးလုံးအသုံးပြုပြီးတော့ jailbreak လုပ်တဲ့နည်းမျိုးသင်ကြားပေးတာ ਨੇ အဲ့လိုပဲ application နဲ့ game တွေကို app store ဒါမှမဟုတ် simtia store ကနေပြီးတော့ install လုပ်တဲ့နည်းမျိုးလည်းသင်ကြားထားပေးတယ် app iphone တွေကကျွန်တော်တို့မြန်မာပြည်အတွက်မရည်ရွယ်ထားတဲ့ iphone တွေကို network unlock ပြုလုပ်နည်းအဲ့လိုဒီနည်းပညာကိုလည်းသင်ကြားပေးတယ် network unlock ကတခါလေကြာရင် iphone မြန်မာနိုင်ငံမှာသုံးလို့မရဘူးUS ဖုန်းဖြစ်နေမယ် Singapore ဖုန်းဖြစ်နေမယ်ဒီလိုခြေနေကြရင်ကျွန်တော် network unlock လုပ်ပြီးအသုံးပြုလို့ရအောင်မြန်မာပြည် network နဲ့အဆင်ပြေအောင်လို့လုပ်တဲ့နည်းကိုသင်ကြားပေးတယ်အဲ့လိုပဲ application တွေကို crash လုပ်တဲ့နည်း crash လုပ်ပြီးတော့အသုံးပြုလို့ရအောင်ပေါ့ဗျာဖုန်းတိုင်းမှာအသုံးပြုလို့ရအောင်လုပ်တဲ့နည်းပြီးရင် Apple ID create လုပ်တဲ့နည်း SIMdia repo soft ကိုတိစောက်တဲ့နည်းဒီနည်းတွေကိုသင်ကြားပေးတယ် secure share communication လို့ခေါ်တဲ့ SSH ဆိုရယ် share secret pin iPhone နဲ့ပတ်သက်တဲ့ Share Scripting Language ကိုလည်းတင်ကြားပေးတယ်။ပြီးရင် iCloud Security နဲ့ Activating Block တွေအကြောင်းတွေကိုလည်းမိတ်ဆွေတို့ကို Mobile Specialist ဖုန်းပြပြင်းသင်တန်းကျောင်းရဲ့ App iOS Course မှာတင်ကြားပေးတယ်။ Hello guys, so now one for good again here from godomini.com. ဒီနေ့တင်ကြတာကတော့ကျွန်တော်တို့က Gravity နဲ့ Layer Gravity တို့အကြောင်းစာပြီးလေ့လာပါမယ်။အဲ့တော့ gravity နဲ့ layer gravity ကိုမိတ်ဆွေတို့တွေ့ခဲ့ပြီဒါပေမဲ့ဒီတင်ကန်းတော်မိတ်ဆွေကိုပို့ပြီးတော့ရှင်းရှင်းလင်းလင်းအားလုံးအမြင်အောင်ကျွန်တော်ကြိုးစားထားတယ်အဲ့တော့ကိုကျော်ကဒါက layer gravity အကြောင်း gravity နဲ့ layer gravity တင်ကန်းတော်သင်တဲ့အခါမှာတစ်ခုနဲ့တစ်ခုမတူတဲ့အကြောင်းကျွန်တော်ပုံစံမတူဘဲနဲ့ဒီပထမဆုံးက layer gravity တည်တန့်ရှင်းသွားမယ်ပြီးကြရင် gravity ရှင်းမယ်အဲ့တော့အခုကျွန်တော်က linear layer တစ်ခုရှိမယ်ဒါဆိုရင်ကျွန်တော်ကအဲ့ဒီပုံစံ activity တစ်ခုတွေ့ရလိမ့်မယ် activity ရဲ့ UI ပေါ့ဗျာနော် user interface ကအဲ့ဒီပုံစံလေးဖြစ်နေတယ်ဒါအဲ့မှာကျွန်တော်တို့ကဘတ်တန်တစ်လုံးကိုထည့်လိုက်ပြီဆိုရင်ဒီမှာဘတ်တန်တစ်လုံးရလာမယ်။အဲ့ဒီဘတ်တန်ကကျွန်တော်တို့ကသူ့ရဲ့မိဘဖြစ်တဲ့ view group linear layout ဆိုတဲ့ view group ရဲ့ child element ဖြစ်တယ်ပေါ့ဗျာနော်။ child view ဟို child element တစ်ခုဖြစ်မယ်။အဲ view တစ်ခုဖြစ်မယ်။ဘူးရဲ့လဲ linear layout view group ကြီးရဲ့။အဲ့တော့ဒီဘတ်တန်လေးရဲ့အနေအထားကဘယ်နေရာမှာပေါ်မလဲဆိုတဲ့အနေအထားက linear layout ရဲ့ orientation ပေါ်မှာမူတည်နေတယ်။အဲ့တော့ linear layout ရဲ့ orientation ကလောလောဆယ်ကျွန်တော်က vertical ပေးထားတယ်။vertical ဆိုတာကအပေါ်အောက်သွားမဲ့အခြေအနေအဲ့တော့အပေါ်အောက်သွားမဲ့အခြေအနေတော့ row တွေပေါ့ဗျာအပေါ်မှာ row အောက်မှာ row နောက်ထပ်အောက်မှာ row row တွေနဲ့တွားလိုက်မယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ဟာရီဘတ်တန်လေးကိုကျွန်တော် layer gravity change ချင်ရင်ဆိုကြပါဆိုကျွန်တော်က layer gravity center လို့ပြောလိုက်မယ်နောက်ထပ်အခြေအနေမှာဆိုဒီဘတ်တန်လေးက default layer gravity မှာရှိနေတယ် default layer gravity က left ပေါ့ဗျာအဲ့မဲ့နောက်ထပ်မိတ်ဆွေတို့က default layer gravity မှာရှိနေတယ်တဘောပေါက်တာအဲ့တော့သူ့ရဲ့မိဘက vertical ဖြစ်နေတဲ့ကြောင့်လာမဲ့ထဲတဲ့ view တွေအားလုံးက row တွေပုံစံနဲ့အပေါ်အောက်တွေတွားကြမယ်။ဒါဆိုရင်ကျွန်တော်တို့က layer gravity center ကိုထားလိုက်ရင်ဒီ layer gravity left ဆိုတဲ့အနေထားမှာရှိတဲ့ pattern မရှိတော့ဘဲနဲ့သူက center ကိုနေရာရောက်သွားလိမ့်မယ်။ Okay အဲ့လိုပဲကျွန်တော်က layer gravity ကို right ထားလိုက်ရင် vertical ဖြစ်တဲ့အတွက်ကြောင့်သူအပေါ်အောက်ကိုတွားလို့မရဘူးသူကဘယ်ညာပဲတွားလို့ရမယ်။အဲ့တွက်ကြောင့် layer gravity right ဆိုပြီးတော့ pattern ကညာဘက်မှာပေါ်လာမယ်။အဲ့တော့တကယ်လို့မဲ့ကျွန်တော်ကမိတ်ဆွေက layer gravity left ဆိုပြီးဘယ်ဘက်မှာထားကြည့်ခြင်းလဲဆိုတော့ထားကြည့်လို့ရတယ်။ဒါဆိုရင်ကျွန်တော်တို့က normal default value အတိုင်းပေါ်လာလိမ့်မယ်။အဲ့တော့ကျွန်တော်ဆောကပြောခဲ့လို့ပဲ default value က layer gravity left ဖြစ်တယ်ပေါ့နော်။ Okay ။အဲ့တော့သူက vertical ဖြစ်တဲ့အတွက်ကြောင့်ဒီအနီရောင် row အတိုင်းအနီရောင်အတိုင်းပေါ့ဗျာ။တစ်ခုပြီးတစ်ခုအောက်မှာပေါ်လာမယ်။အဲ့တော့အပေါ်က button အောက်ဖက်ကိုနေရာယူလို့မရဘူး layer gravity မှာ။သူကနေရာယူမယ်ဆိုရင်ပညာပဲနေရာယူလို့ရတယ်အဲ့တော့တဘောပေါက်ပါ layer gravity ကသူ့ရဲ့မိဘဖြစ်တဲ့ view group ရဲ့ orientation က vertical ဖြစ်နေတဲ့ကြောင့်အပေါ်အောက်မသွားဘူးပညာပဲသွားမယ် layer gravity မှာ okay good ကျွန်တော်တို့ layer gravity ကို center vertical လို့ဟို top right bottom left to bottom right တို့မျိုးပေးလို့မရဘူးဘာကြောင့်လဲ button က warp content ဖြစ်နေတဲ့အောက်ကိုဆင်းလို့မရဘူးဖြစ်တဲ့လို့ကြောင့်အဲ့တော့ center vertical လို့ကျွန်တော် button လေးကိုထားမယ်ဆိုရင် item mode ကအလုံးလုံးမှာမဟုတ်ဘူးကုတ်မှာတော့အမှားမပြဘူးဒါပေမဲ့အလုံးမလုံးဘူးပေါ့နော်အလိုလျောက် okay ဒါဆိုကျွန်တော်က vertical နဲ့လေ့လာပြီဆိုရင် layer gravity ကိုဆက်လေ့လာကြည့်မယ်ဒီခေါက် layer gravity ကိုကျွန်တော်က linear layer ရဲ့ gravity ကို horizontal လို့ပေးထားတယ်သူ့မှာလည်း button view လေးတစ်ခုရှိမယ် horizontal ဖြစ်တဲ့အတွက်ကြောင့်သူသွားနိုင်တဲ့ပမာဏကဘယ်ညာမဟုတ်တော့ဘူး
နောက်ယူတွေထဲမြောက်ယူအလုံးအပင်ညာလာမှာလीเนาะအဲ့တော့သူညာဘက်တွေတွားလို့မရဘူးတခြားယူတွေနေရာယူမဲ့နေရာအောင်သူတွားနိုင်တာသူ့ area ကအပေါ်အောင်တရန်လုံးတွားနိုင်တယ်အပေါ်လားအောက်လားအလယ်လားပေါ့အဲ့တော့ကျွန်တော်ကဒီ default value ရှိတဲ့ button လေးရေဟို gravity တစ်ခုထည့်ကြည့်မယ်layer gravity sorry layer gravity တစ်ခုထည့်ကြည့်မယ် center လို့ဒါဆိုရင် default နေရာမှာပေါ်နေတဲ့ button လေးပြောက်သွားပြီးတော့ center မှာပေါ်လာလိမ့်မယ်ဟုတ်ကဲ့ကျွန်တော်ကအဲ့ဒီ layer gravity ကိုမှ bottom လို့ထားကြည့်မယ် bottom ဆိုရင်စာထမ်းမှာရှိနေတဲ့ button ပြောက်သွားပြီးတော့ bottom မှာပေါ်လာနိုင်မယ် button အနေထား okay တကယ်လို့ကျွန်တော်က layer gravity ကို top လို့ထားရအောင်เนาะ default value ဖြစ်တဲ့ top နေရာရောက်လာနိုင်မယ်ပြန်ရောက်လာနိုင်မယ်အဲ့ကျွန်တော်ထားလို့ရတာက center bottom top ဒီလိုကျွန်တော်က layer gravity right ဆိုပြီးညာဘက်မှာတွားထားခြင်းလို့အတင်းလို့လည်းမရပါဘူးအဲ့လိုပဲ center horizon လည်းဆိုပြီးတော့ဘယ်ညာကလေးကိုထားမယ်ဆိုလည်းအလုပ်ဖြစ်မှာမဟုတ်ပါဘူး။ဘာကြောင့်လဲ?သူ့ရဲ့မိဘ view group ကြီးက orientation horizontal ဖြစ်နေလို့။အဲ့တော့ဒီလိုအခြေအနေမှာဆိုအလုပ်မလုပ်ဘူး။အပေါ်ရှိအောင်ကျွန်တော်တို့ orientation horizontal ရော vertical ရောနှစ်ခုကြည့်ကြည့်မယ်။ horizontal ဆို column တွေအနေနဲ့တွားမယ်။တစ် column နှစ် column သုံး column ထဲတဲ့ button လေးတွေကဒီ column တစ်ခုစီနေရာယူထားလိုက်မယ်နော်။အဲ့တော့ကျွန်တော် button တစ်ခုထည့်မယ်ဆိုရင်ဟဲ့ဒီသုံးနေရာမှာထည့်လို့ရတယ်။အဲ့တော့ button ဒီနေရာမှာထည့်မလားဒါမှမဟုတ်ကျွန်တော်က center မှာထည့်မလားဒါမှမဟုတ် bottom မှာထည့်မလားဒီသုံးနေရာကကျွန်တော်တို့ကြိုက်တဲ့နေရာထည့်လို့ရတယ်။ तू ကညာဘက်က column ကိုတော့ဘယ်တော့မှကူးမလာဘူး။ဘာဖြစ်လို့လဲ linear layout ရဲ့ orientation က horizontal ဖြစ်နေလို့ view group ဖြစ်တဲ့မိဘကနော်။အဲ့လိုပဲကျွန်တော်တကယ်လို့ linear layout view group ဖြစ်တဲ့ linear layout က vertical ဖြစ်နေခဲ့မယ်ဆိုရင်ဒါဆိုတော့ column တွေအနေနဲ့မသွားတော့ဘူး။ row တွေအနေနဲ့သွားလိုက်မယ်။တရိုးနှစ်ရိုးတုံးရိုးအဲ့တော့ကျွန်တော် button view လေးတစ်ခုထည့်မယ်ဆိုအဲ့ button view လေးက2 row နဲ့2ပဲထည့်လို့ရတယ်2 row ကနေကြော်ပြီးတခြားနေရာသွားလို့မရအောင်အဲ့တော့ကျွန်တော်ဟဲ့3နေရာမှာထည့်လို့ရမယ် button view ကဒီမှာရှိမယ်ဒါဆိုရင် left ပေါ့ဗျာဒါမှမဟုတ်ကျွန်တော် center ထည့်ခြင်း center ရမယ် right ထည့်ခြင်း right ရမယ်ဒီ3နေရာကျွန်တော်ထည့်ခွင့်ရှိတယ်ဘာကြောင့်လဲ layout gravity မှာ left right center ထားလို့ရတယ်ဘာအောက်ဒီ button တို့ကျွန်တော် center vertical တို့ထားလို့မရအောင်ဘာကြောင့်လဲမိဘဖြစ်တဲ့ view group linear layout ကြီးက vertical ဖြစ်နေလို့ okay good အဲ့တော့ကျွန်တော်က gravity အကြောင်းပြောကြမယ်မိတ်ဆွေတို့ layout gravity ကိုသဘောပေါက်သွားပြီ gravity layout gravity နဲ့ gravity တို့ဘာကွာလဲတရားအောင်အဲ့တော့ gravity မှာကျတော့ကျွန်တော်တို့ကဒီ button ရှိတယ် button ကကြီးွားတယ်မိတ်ဆွေတို့တစ်ချက်ကြည့်လိုက်ကျွန်တော် button ရဲ့ width ကို 300dp ထားထားတယ် button ရဲ့ layout height ကို 300dp ထားထားတယ်အဲ့ဒါမှမဟုတ်ကျွန်တော်ညာဘက်က button ကြီးနေမယ်နော်ဒီမှာကျွန်တော်တို့ button ဆိုတဲ့စာသားလေးပါမယ်လေနော်Android text ကိုကျွန်တော်က button လို့ပြောတာ button စာသားလေးပါမယ်။အဲ့ဒီစာသားလေးကိုကျွန်တော်တို့ကနေရာပြောင်းကျင်တယ်ပေါ့နော်။နေရာပြောင်းကျင်တာကအဲ့ဒီ button ရဲ့အတွေးထဲမှာပဲဘယ်နေရာမှာပုံမလဲလို့ပြောမှာ button ရဲ့ပြင်ပနေရာမဟုတ်ဘူး view တစ်ခုလုံးရဲ့ view တစ်ခုလုံးကိုပြောင်းမှာမဟုတ်ဘူး view ရဲ့အတွင်းမှာရှိတဲ့ content လေးကိုပြောင်းမှာ view တစ်ခုလုံးကကျွန်တော်အစောကပြောင်းခဲ့တဲ့ button တစ်ခုလုံးကိုရွှေ့တာဟိုဘက်ရွှေ့ဒီဘက်ရွှေ့အခုက view ထဲမှာရှိတဲ့ content ဖြစ်တဲ့ button ဆိုတဲ့စာသားလေးကိုပဲရွှေ့မှာအဲ့ဒါဆိုရင်ကျွန်တော် gravity တောင်းရတယ်အဲ့တချက်ကြည့်လိုက်ရင်ကျွန်တော်က layer gravity left ထားမယ်ဆိုရင်ညာဘက်က button စာသားလေးကဘယ်ဘက်မှာပေါ်လာလိမ့်မယ်ဘယ်ဘက်ထိမ့်မှာ okay layer gravity ကျွန်တော်က right ထားမယ်ဆိုရင်ဒီဘယ်ဘက်ကနေပြီးတော့ညာဘက်ကိုပြောင်းသွားလိမ့်မယ်ဒါ button ပုံမှန်တော့ရတာเนาะဒီအကြီးက button ပေါ့ဗျာတော့တဲ့အဲ့တော့ကျွန်တော်က bottom ထားမယ်ဆိုရင်အောက်ကိုလာကက်လိမ့်မယ်အဲ့မှာကျွန်တော်က bottom right ဆိုပြီးအောက်ညာဘက်တမုနှစ်ခုတွဲပေးတာเนาะ bottom ဆိုရင်အောက်က right ကိုကျွန်တော်ကျွန်တော် pipe sign လို့ခေါ်လားမသိပါဘူးအဲ့ဟိုတုတ်ချောင်း sign နဲ့တွဲပြီးတော့တွဲပေးတာအဲ့တော့ bottom right ဆိုရင်အောက်ညာဘက်ကိုဒီမှာပေါ်ပြနိုင်မယ်အဲဒါကျွန်တော် center horizon နဲ့ဆိုလဲရတယ် center ကြမယ်ရေပြင်းကြီးမြင်းလိုက်ဆိုရင်အဲ့တော့အပေါ်ရဲ့ခလင်မှာကြနိုင်မယ်ဒါမှမဟုတ်လည်းကျွန်တော်က center vertical ပေးနေတယ်ဆိုရင် center ကြမယ် vertical ဖြစ်တဲ့အတွက် down light center ဖြစ်တဲ့ဒီခလင်ဘယ်ဘက်မှာလာကြမှာပေါ့နော် okay အဲ့လိုပဲကျွန်တော်က center vertical ရော right ကိုထားမယ်ဟုတ်ပြီပြီးအပေါ်အောက်ကတော့ခလင်ကြမယ်ဒါပေမဲ့နေမဲ့နေရာက button ရဲ့ညာဘက်မှာနေမယ်ဆိုရင်ဒီလိုဖြစ်သွားလိမ့်မယ်ပေါ့နော် okay ဒါမှမဟုတ် gravity ကို center ပေးမယ်ဆိုရင်တော့ကျွန်တော်မူရင်း default အခြေအနေဖြစ်တဲ့ center ကိုရောက်နိုင်မယ်အောက်ဆုံးရဲ့ခလင်မှာပေးခြင်းလေဆိုလည်းရကျွန်တော် bottom အောက်ဆုံး center ပေါ့ bottom center ဆိုပြီးပေးလိုက်လို့ရတယ်အဲ့တော့မင်းစုတဘောပေါက်မှာ layer gravity က button view တစ်ခုလုံးကိုပြောင်းတာဖြစ်ပြီးဒီ gravity ကကြတော့အဲ့ဒီ button အတွင်းထဲမှာရှိတဲ့ contact အကြောင်းအရာစာထားလေးတာလည်းပြောင်းတာဖြစ်တယ်အဲ့တော့ကျွန်တော်အဲ့ဒါကိုတဘောပေါက်အောင်ပြောမယ်တကယ်လို့ layer gravity ဆိုရင်ဘယ်ဘက်မှာကြည့်လိုက်ဘတ်တန်လေးတစ်လုံးရှိမယ်အဲ့ဒီဘတ်တန်ကိုယ်တိုင်ကြီးရွှေ့တာ view ကိုယ်တိုင်ကရွှေ့မှာ layer gravity ဆိုရင်ဟုတ်ပြီ view ကရွှေ့တယ်အဲ့တော့ပြန်တင်လိုက်ကျွန်တော်အပေါ်အောက်ရွှေ့မယ်အပေါ်အောက်ရွှေ့တယ်ဆိုတော့ကျွန်တော်က view ရဲ့အနေထား horizontal ဖြစ်နေအပေါ်အောက်ရွှေ့မှာတကယ်လို့ view ရဲ့အနေထား vertical ဖြစ်နေတယ်ဆိုရင်အပေါ်အောက်နေရာတွေရှိမယ် view တွေကနေရာရှိမယ်အတွက်ကြောင့်ဘယ်ညာပဲရွှေ့လို့ရမယ်ဒီလိုပေါ့ဒါကဘာလဲဘတ်တန်ကိုယ်တိုင်ကြီးရွှေ့သွားတာเนาะ
okay ဒါကျွန်တော်ရှုလို့ရတဲ့နေရာတွေတစ်ချက်ပြပေးတာအဲ့တော့ဒီဘက်မှာကျတော့ကျွန်တော် gravity မှာကျတော့အဲ့လိုမဟုတ်တော့ဘူး button ကိုယ်တိုင်မရွှေ့ဘူး button ရဲ့အတွင်းထဲမှာရှိတဲ့စာသား content လေးတွေရွှေ့မှာအဲ့တော့ကျွန်တော်အဲ့ဒီ button လေးဟောတစ်ချက်ကြည့်လိုက်အဲ့ button ဆိုတဲ့စာသားလေးကိုကျွန်တော်တစ်ချက်နှိပ်ပြလိုက်မယ်သူကအဲအပေါ်ပညာသွားတယ်ဗောဗျာတိုက်တဲ့နေရာထားလို့ရတယ်လို့ပြောနေတဲ့တဘော button ရဲ့အတွင်းထဲရာစာသားကအနေထားပြောင်းနေတာဒါက gravity အဲ့ button တစ်ခုလုံးရွှေ့တယ် view တစ်ခုလုံးရွှေ့ရင် layer of gravity ကျွန်တော် button နဲ့ပြတယ်ဆိုရင်မိတ်ဆွေတို့ကမင်းတို့တဘောပေါ်မှာပတန်နဲ့နေမဟုတ်ဘဲနဲ့တခြား view တွေကပါဒီလိုတက်ရောက်မှုရှိတယ်ဒီလိုအလုပ်လုပ်တယ်လို့တဘောပေါက်တာပါโอเคနောက်တင်ကန်းတော့ကျွန်တော်တို့ကအဲ့ဒီ UI တွေအားလုံးကို Java မှာတည်ဆောက်တဲ့ပုံကိုလေ့လာပါမယ် Java မှာတည်ဆောက်တဲ့ပုံကကျွန်တော်ကပြောရမှာနည်းနည်းထောက်သွားတယ်ကျွန်တော် XML မှာအရင်တည်ဆောက်မယ်ပြီးတော့ Java နဲ့တည်ဆောက်ပြမယ်အမ်ကျေးဇူးများဒီမှာလေး wifi ကိုလာပါ codominia.com မှာ